ကောင်းကျောင်းစေစုမိကစရုံးတရာကျောင်းနာပေါင်းမြောက်ဆက်သူနှခမ်းလိုက်နာတော့မှတ်တက်တယ်မျက်နှာလက်ချီစေစိန်ပေါင်းခြင်းမြတ်တော်ကတလားခံရခုံးမွေး